ลาวาชินโอเคเนาะทีนี้ก็တော့ညီမကเนาะဈေးကွက်ပလန်ပေါ့เนาะညီမတို့ဒီဝင်ငွေပလန်အကြောင်းကိုညီမလာပြီးမျှဝေပေးသွားမှာဖြစ်တဲ့ဟောညီမမပြောပြခင်ပေါ့เนาะညီမရဲ့နာမည်နဲ့ညီမရဲ့ upline နာမည်ကိုမိတ်ဆက်ပေးခြင်းနဲ့ရှင်ဟောညီမနာမည်ကကြတော့ယင်လင်းစုလို့ခေါ်တယ်เนาะညီမရဲ့ upline ကကြတော့ပလဲရာဒူးရှင်ဒီတာကြီးညီမလေးခင်လေးပဲဗောနော်ခင်ဝင်းရွှေပဲဖြစ်ဖြစ်ပါတယ်ရှင်သူ့အရင်မှကျေးဇူးတင်တယ်เนาะသူတားရေကိုဒီဆက်ဆက်စမောလုပ်ငန်းနဲ့လာယူမမိတ်ဆက်ပေးဘူးလာယူမပြောပြပေးဘူးဆိုရင်ရှင်လည်းအခုလိုမျိုးကောင်းမွန်တဲ့ဒီဘာပြောမလဲဒီစီးပွားရေးကိုဗောနော်ဝင်ရောက်လောက်ကင်ပြင်မှာမဟုတ်ဘူးဒါကြောင့်သူ့အရင်မှကျေးဇူးတင်တယ်ရှင်เนาะအာဘာပြောမလဲပြီးလို့ရှိရင်ဗောနော်ရေကိုဝင်ငွေတွေရာထူးတွေရအောင်เนาะနီးပြပေးတယ်နီးပြကတော့အမ်စဖိုင်းရပါတော့အမလာရာတို့ရှင်လီတာကြီးမခင်သေးဝင်မဲ့ဖြစ်ပါတယ်ရှင်သူ့ကိုလည်းရမ်းမကျေးဇူးတင်တယ်နော်သူရင်တို့နီးပြပေးတယ်ဒီအလောက်မှာရမ်းမကောင်းတယ်နော်ရင်တို့ကိုအာပြောပြပေးတယ်နော်ဝင်လာပြီးတော့ဟေးလုံးမတက်ဘူးစိတ်မပူနဲ့ရှင်နော်ရင်တို့ကိုနီးပြပေးတယ်အာပြောပြပေးတယ်လူရှိတယ်နော်ရမ်းမကောင်းနဲ့ရှင်ဟုတ်ကဲ့ဒီနေ့ကကြတော့ညီမဈေးကွက်ပလန်ပြောပြပေးမယ်နော်ခဏဆိုလဲကုမ္ပဏီကြောင်းရင်တို့သိပြီးပြီးရမ်းမကောင်းတယ်နော်သူကမဟာချုံကုံဒီတလုံးဖြစ်တယ်ပြီးလို့ရှိရင်ကုံပစ္စည်းတွေခဏလီတာကြီးပြောရအောင်လှလဲလှတယ်အရန်မပစ္စည်းလဲအရေသွေးကောင်းတယ်အရေသွေးအရန်ကောင်းတယ်เนาะဒါညီမကိုတိုင်လဲသုံးဆွဲနေအရန်မကောင်းတယ်เนาะကုံပစ္စည်းလဲကောင်းတယ်ဒါပေမဲ့ညီမတို့ဒီခဲကိုရောက်လာတာဝင်ငွေလိုချင်လို့အဲဘယ်လိုလောက်ရမှာလဲเนาะညီမမပြောခင်ညီမဘာကြောင့်ဒီဆက်ဆက်စမောเนาะစီးပွားရေးနဲ့ဝင် join ပြစ်လဲဒီအလုပ်နဲ့ပေါ့เนาะဘာကြောင့် join ပြစ်လဲဆိုလို့ရှိရင်ညီမလဲဒီထိုင်းနိုင်ငံကိုတက်လာတာမဲပန်းတယောက်ပဲเนาะညီမလဲတထေးအိမ်မှာအဲပြောရမလဲအိမ်ပေါ်လောက်တာပေါ့เนาะအဲဒီစကားနဲ့ပြောရမဆိုအိမ်ပေါ်လောက်တဲ့လူတယောက်ပဲဘာဖြစ်လို့ညီမဒီဆက်ဆက်စမောဝင် join ပြစ်လဲဆိုလို့ရှိရင်ဆက်ဆက်ညီမကိုဒီဆက်ဆက်စမောနဲ့မိတ်ဆက်ပေးတော့ကလဲညီမမမြင်ဘူးဘာကြောင့်လဲညီမနှစ်29နှစ်ရှိပြီညီမ29နှစ်အတွင်းမှာညီမတုံးဆွဲလာတယ်ဟေးပစ္စည်းလဲတုံးရင်းနဲ့နောက်ထပ်ဝင်ငွေတလန်ရမှာပြောတော့လေမယုံနော်မယုံဘူးပေါ့နော်မယုံဘူးစိတ်ဝင်စားဘူးဒါပေမဲ့ခိုဝိတ်ကာလာဖြစ်တယ်ခိုဝိတ်ဖြစ်တော့ညီမဘာတွေ့ရလဲဆိုလို့ရှိရင်ဒီဖတ်ဘူးဒီမှာနော်အဘာမြင်ရလဲဆိုလို့ရှိရင်အလုတ်အကင်တွေပြုတ်ကြတယ်အလုတ်ပြုတ်ကြတယ်ပထမခိုဝိတ်ဖြစ်တာနော်ပထမတစ်ခေါက်ခိုဝိတ်ဖြစ်တဲ့3-4ရောက်ပဲအခုမျိုးထောင်နဲ့ချီမဖြစ်ဘူးအဲတော့ဆိုလို့ရှိရင်ဟေးအလုတ်တွေပြုတ်ကြတယ်အလုတ်တွေရက်နာလိုက်ကြတာပေါ့နော်မြမပြေတွေပြန်ကြတာပေါ့နော်တွေ့ရတယ်အနေကြီးမပြန်ကြနဲ့ပို့တွေလည်းတက်လာတယ်မပြန်နဲ့ပေါ့ကွယ်ကိုမြင့်မပြေခိုဝိတ်ကူးမကြောက်ပေါ့အဲ့လိုမျိုးတည်င်းတွေတက်လာတော့အာသူနှငါနဲ့ကော်မန့်အောက်မှာဘာဖြစ်တယ်ညာဖြစ်တယ်ပေါ့နင်တို့ကငါ့တင်ကျွေးမှာလားအခုခန်းခါတော့ပေးစရာမရှိတော့ဘူးစားကြေးတော့မရှိတော့ဘူးအဲ့ဒီကော်မန့်တွေကိုညီမမြင်နေမြင်တော့လေအေးနောက်ထပ်ဝင်ငွေတလန်းအခုကိုလုံးနေတဲ့အလုပ်ကိုတန်တရာရှိတာတယ်နော်တို့ကအလုပ်နားလိုက်တာနဲ့ကိုဝင်ငွေကမရတော့ဘူးနော်ဒိုးဝင်ငွေများလဲဒိုးရဲ့ပုံမှန်ထွက်ငွေရရှိတယ်နော်ပုံမှန်ထွက်ငွေကဘယ်လိုမျိုးလဲဆိုလို့ရှိရင်ညီမတို့နေ့စဉ်သွားတိုက်တဲ့မိုးလင်းလာနဲ့သမင်းစားတဲ့ရေချိုးတဲ့မျက်နှာတစ်တဲ့ဟောဒါညီမတို့လုံးနေရမှာပဲညီမတို့ဝင်ငွေလာမရှိတာဒါပေမဲ့ညီမတို့ပုံမှန်ထွက်ငွေရှိတယ်ဟေးဒီထွက်ငွေကနေနောက်ထပ်ဝင်ငွေပြန်လုပ်လို့ရတယ်ဆိုတာကိုအာညီမဒီဆက်ဆက်စုံမောပေါ့နော်အဲ့နဲ့ပြောမလဲပြောမလဲအာစိတ်ဝင်စားလာပြီးတော့အာ upline နဲ့ညီမချိတ်ဆက်တယ်အာ upline ချိတ်ဆက်ပြီးတော့ညီမလေးလာတယ်ဒါပေမဲ့ညီမအာပြောမလဲစင်ကြေပေးပြန်ကြီးဟေးဒီခိုဝိတ်ကာလမှာဘဒူးကဒီအခွင့်လန်းကိုယူมาလဲပေါ့တို့ကစားစရာတောင်မရှိဘူးဒီမျိုးအလောက်ကိုလုံးမယ်ဆိုလို့ရှိရင်ဘဒူးကယူมาလဲနော်ညီမပထမခိုဝိတ်ကာလဖြစ်ရင်ညီမမလုပ်ဘူးအဲ့လိုမျိုးကိုယ့်ကိုစင်ကြေပေးပြီးတော့မလုပ်ပေါ့နော်အေးအဲ့လိုမျိုးတွေဖြစ်ပြောညီမမလုပ်ဘူးဒုတိယခိုဝိတ်ကာလဖြစ်มาပဲဟိုပြောမလဲညီမစားသိမ့်လောက်တယ်နော်စားသိမ့်လောက်တယ်ဘာကြောက်လဲနော်ဘာကြောင့်လဲဆိုတော့အေးခုံဝေးကာလာမှာပဲသူများတွေဝင်ငွေရတဲ့လူတွေအများကြီးကိုညီမတွေ့ရတာပေါ့နော်ညီမတွေ့ရတော့အာညီမလေးလာတဲ့အသေးစိတ်နော်အသေးစိတ်ခဏကကုမ္ပဏီအကြောင်းလိုပဲဘယ်ကနေတို့ဝင်ငွေပေးတာလဲနော်ဒီကုမ္ပဏီစစ်စစ်မှုမာကတ်တင်းနော်မင်းသမီးမင်းသားလက်လီလက်ကားကိုပေးရတဲ့နေရာကိုတို့ပြန်ပေးတာဖြစ်တဲ့အတွက်ကြောင့်မို့ဟေးတရားမျှတမှုရှိတဲ့စားသုံးသူအချင်းချင်းချိတ်ဆက်သွားတာဒီတဘောတမာဝါကိုနားလဲတယ်ဆိုလို့ရှိရင်လေဒီအခွင့်အလမ်းကိုလူတိုင်းမြင်တယ်အတောက်ခု work at home project မှာနော်ဝင်ရောက်ကြည့်ရှုနေလူတွေရင်ဘတ်ကြည့်ဖွေးပြီးတော့တေကြာလေးလေးလာကြည့်เนาะတေကြာလေးလေးလာကြည့်เนาะညီမပြောခြင်းနဲ့เนาะတိုက်သွင်းခြင်းနဲ့เนาะဒါတို့လိုမျိုးအခြေခံလူဒန်းစားတွေအတွက်ထွက်ပေါက်တစ်ခုပဲเนาะထွက်ပေါက်တစ်ခုပဲโอเคအဲကြောင့်မို့ညီမတေကြာလေးလေးလာပြီးတော့ညီမဒီဈေးကွက်ပလန်ကိုပေါ့နော်အရန်တဘောကြပြီးဝင်ရောက်လောက်ကန်ခဲ့တာဖြစ်တယ်အဲကြောင့်ဒီဈေးကွက်ပလန်ပေါ့ဝင်ငွေပလန်ဘယ်လိုလုပ်ရမှာလဲဟေးခက်မလားအရန်လွယ်ကူတယ်ရှင်နော်အားလုံးကိုရင်ဘတ်ကြီးဖွေးပြီးတော့တေကြလေးလေးလာစေခြင်းနဲ့ဝတ်အဟုံးမှရှိတဲ့မိသားစုတွေနော်အေးလူတိတ်တဲနားမလည်တဲ့လူတွေဆိုတော့ပြန်ပြီးတော့ပေးဝင်လာလိုက်နော်သူတို့ပြန်ပြီးပေးဝင်လာပြီးတော့လေးလာကြည့်ပါလို့ညီမပြောခြင်းနဲ့โอเคညီမစားသိမ့်မယ်နော်ညီမစားသိမ့်မယ်ညီမတို့လွယ်လွယ်လေးပဲစားသိမ့်ရမယ်နော်လွယ်လွယ်လေးပဲ၃ချက်စားသိမ့်ရမယ်ရှင်နံပါတ်၁ညီမတို့ပ
ัสปอร์ตไม่ตุนเนี่ยตุดูอัตเต็งวิญญาณไหมบ้าจังยี่มารู้อัตเต็งวิญญาณอะไรเนาะตัวยาเปปี้อะไรอัตเต็งวิญญาณบ้าจังอัตเต็งวิญญาณอะไรสุรุ่ยชินบ้าเลยแต่ยาวิ่งกงมีตะลุงพี่เด็กเนาะแต่ยาวิ่งกงมีตะลุงพี่เด็กดาวยี่มารู้เลยอัตเต็งเนาะบ้าจังเลยสักสักสมอตะลุงหนึ่งเมจีด่าเนาะดาวดูได้ตีเด็กแต่ยาวิ่งกงมีตะลุงพี่เด็กดาวมูยี่มารู้ตัวยาเป็นเนี่ยอัตเต็งวิญญาณมาพี่เด็กเฮ้ยยี่มารู้ตัวยาเป็นไรอะไรฮะตะชู้สุยามยาเลยยี่มารู้เลยยาเลยสักสามแต่แม่ยี่มารู้ไปเลยฮะเราไม่จีบเนี่ยยี่มารู้บาปยังยามาเลยไอ้ตัวยาแบบยี่มารู้ไปเลยยี่มารู้บาปยังยามาเลยเช้ากูยี่มารู้จีเสียจีเนี่ยเนาะไปเลยฮะเราไม่จีเนี่ยเฮ้ยยี่มารู้ที่ตัวยาแบบไปยี่มารู้บาปยังยามาเลยเช้ากูเลยพูดไปแล้วเอาไปไหมยี่มารู้พูดไปแล้วน่าท้องเสียจีเนี่ยเนาะยี่มารู้ตัวยาแบบไปแล้วยี่มารู้บาปยังยามาเลยสุดที่นี่ว่าใส่ที่คุยอะไรชิ้นว่าใส่ไอ้ว่าใส่กับบาลเลยสุดที่นี่เนาะถ้าอัตเต็งวินไปเลยดูได้ตีเด็ดอัตเต็งวินไล่ดันเนี่ยว่าใส่คนละลงยี่มารู้ยาเลยไอ้ว่าใส่คนละลงอ่ะบาลเลยลงยาเลยสุดที่นี่อ่ะก็ลงลงลงยาเลยเนาะอินเทอร์เน็ตชี้เรื่องเนี่ยยาได้มายี่มารู้ลงลงยาเลยเนาะลงลงยาเลยเนาะเปรียบไม่เลยอ่ะลงลงลงยาแล้วบ่เนาะยังมาเก่าเนี่ยที่ว่าใส่เท่ามาเป็นยี่มารู้วิ่งเว่ยเลยยี่มารู้ยังนั่วยี่มารู้ยังเปรียบไม่เลยวิ่งเว่ยเลยเปล่าเปล่าอ่ะก็ลงหมดจีชูลงยาเลยยังมาเก่าเนี่ยเช่นเนาะถ้าอัตเต็งวินไปเลยดูได้ตีเลยไหมเนาะน้องนั่นแม่ปาเปลี่ยนไปดีเลยเนาะตรงอย่างแบบนั้นมันกงดีวุทับไปดีเลยยี่มารู้ยังอัตตะกูอามาขันไปได้ใช่เนาะอัตตะอามาขันจีดาวตาเนี่ยสีโออายี่มารู้อัตตะเป็นว่าอัตตะอามาขันจีไปท่าเลยเนาะอัตตะอามาขันจีไปท่าเลยอัตเปลี่ยนมาชีลาใช่ยี่มารู้แม่แม่เราเด็ดนัดทองยี่มารู้สมัยอะไรป้ามาอัตตะอามาขันจีไปเนาะป้ามาผมมาไปท่าละดีสักสักสมองมาไปท่าเลยยี่มารู้ตรงอย่างแบบนั้นติงหุ่นเนาะยี่มารู้ยังอัตตะกูอามาขันไปท่าละใช่ยามากลางเนี่ยประมาณสิเลยเนาะยามารู้พี่โอรู้มั้ยอ่ะยามารู้เบลูใช่มาเบลูปองซันเนี่ยงาเอ๊ะๆซะๆไอ้มาเปลี่ยนเตยมารู้ดูมาไม่เปียวไหนเนาะยามารู้ดีท้ายมาနေเนี่ยตะซงทุกข์เจ้ายามารู้เตยว่าโลชิยยามารู้เยมิบ้าโออัตแอมากันจีทอดปัดไปเด้ทอดตาเนี่ยซีโอก็เนาะยามากลางเนี่ยเนาะอัตแอมากันจีเลยไปเด้ปิโลชิยเนาะคณะยามากลางว่าเด้กုံปิสีတွေကိုยามารู้อัธุซีเนี่ยဝယ်อยู่ซาต้องป่ายกวยยาเด้อทุเรนเนี่ยชิวัยซา3ปั่นกวยอ่ะน้องตะเฉ่ยังกาวน่ะกาญาติบอกจริงเนี่ย300บาทเลยเนี่ยแหละอติ้งหวนไล่เลยเนาะだใบแม้คณะลงอ่ะดีตาอีบอกว่าแหละเนาะคอมมูนิตี้เจ้ามาบอกว่าแหละနိုင်ငံมาเนาะคนละနိုင်ငံมาคุ่ยเล็ดท่าได้ยงกวยปอง30ใน6ยงอ่ะกูไปปั่นชินผิดเดยินรู้ปั่นชินผิดเดยินรู้300บาทเลยไปติ้งไว้ละปั่นชินผิดเดบรู้ชิคณะกုံเป็ดซี้ดิอะหญ้า90จอปองโหละปั่นชินผิดเดชิเนาะ300บาทเลยไปตีนหวยไล่เนี่ยไอ้เหล่าที่อโจขันษากวยရှိတယ်ဒီဆက်ဆက်စမောမှာဟုတ်ပြီညီမတို့အဲ့လိုမျိုးလောက်ပြီးပြီးနံပါတ်1စတင်ပြီးပြီး300บาทเนี่ยตีนဝင်ပြီးပြီးเนาะဝင်ပြီးလို့ရှိရင်နံပါတ်2ညီမတို့လောက်ရမယ်ဘာကြောက်လဲညီမတို့ပိုင်ရှင်ဖြစ်ယုံနဲ့ဝင်လာတာမဟုတ်ဘူးညီမတို့စီးပွားရေးလောက်မှာအဲ့ပိုင်ရှင်ကနေနောက်ထပ်ဝင်ငွေရအောင်ညီမတို့စီးပွားရေးလောက်မှာဖြစ်တဲ့အတွက်ယင်းနီးမြုံနံမှုလောက်ရမယ်ဘယ်အလုံးမဆိုရင်းနှီးမြှုပ်နှံမှုရှိတယ်เนาะလူတိုင်းဒါကိုသိတယ်ဘယ်အလုံးမဆိုပဲညီမတို့ဒီထိုင်းနိုင်ငံကိုတက်လာတဲ့သူများအလုံးလားတက်လို့တော့မှရင်းနှီးမြှုပ်နှံမှုရှိတာပဲဟုတ်တော့လားပတ်စပို့လောက်ကြတယ်ပတ်စပို့လောက်တယ်เนาะညီမလည်းလောက်ခဲ့တယ်18,000နဲ့ညီမထိုင်းကိုရောက်လာတယ်ဒါပေမဲ့ညီမထိုင်းနေပြီးတော့ပတ်ဆံရတာမရဘူးသူတို့ခိုင်းတာလောက်ရတဲ့အကုန်လုံးကိုတူတူပဲရှင်းဒီကမိသားစုတို့เนาะဒီစစစမမလည်းတို့ရင်းနှီးမြှုပ်နှံမှုလောက်ရမယ်ဟေးဘလို့လောက်ရမှာလဲဒါပေမဲ့အပြင်ကဟာနဲ့လုံးဝမတူဘူးရှင်းเนาะဒါပေမဲ့ဒီထဲမှာเนาะတောင်းဘယ်လိုပြောမလဲရင်းနှီးမြှုပ်နှံမှု2မျိုး2စားရှိတယ်စူပိုက်ဝိုက်ဇာအသေးစားရှယ်ယာဆိုလို့ရှိရင်ခနာကုံပစ္စည်းတွေကိုညီမတို့ဝယ်ယူစားသုံးတယ်သွားတိုက်တယ်မျက်နှာတက်တယ်เนาะညီမတို့မျိုးနှခန်းညီလေးတွေဝယ်ဆိုးတယ်အဲ့လိုမျိုးဆိုလို့ရှိရင်950 PV ပြည့်သွားမယ်ကြာအကုံကြာငွေ3000ဘက်ဝန်းကျင်เนาะ3000ဘက်ဝန်းကျင်လေးကုံသွားတယ် PV 950ပြည့်သွားတယ်ဆိုလို့ရှိရင်ဒေါက်တာနဲ့ CEO ကတို့ကိုအသေးစားရှယ်ယာအဖြစ်သတ်မှတ်ပေးတယ်ရှင်ဟေးဒါမှမဟုတ်ပစ္စည်းကရမ်းမကောင်းတယ်เนาะအဖေမေကနေမကောင်းဘူးဓာတ်စာတွေညီမတို့ဝယ်တိုက်တယ်အဲ့လိုနဲ့ PV 3000ပြည့်ခဲ့မယ်ဆိုလို့ရှိရင်အငွေပဏာဏကတော့12000ပဲဝန်းကျင်အဲ့လိုမျိုးပြည့်ခဲ့မယ်เนาะပြည့်ခဲ့မယ်ဆိုလို့ရှိရင်ညီမတို့ကိုအကြီးစားရှယ်ယာเนาะအိမ်ဇက်ကတိဖြစ်တတ်မှတ်ပေးတယ်ရှင်ဒီမှာရင်းနှီးမြှုပ်နှံမှုညီမတို့ပတ်စံကိုပေးလိုက်ရတာမဟုတ်ညီမတို့ပေးလိုက်ရတဲ့ပတ်စံနဲ့တန်တဲ့ညီမတို့နေ့စဉ်သုံးကုန်ပစ္စည်းတွေအားလုံးကိုပြန်ရပြီးတော့ရင်းနှီးမြှုပ်နှံမှုလုံလို့ရတယ်ရှင်ဒီမှာအားတချက်တစ်ခုကအခုပဲညီမတို့အသိဝင်လာတဲ့အခုပဲရင်းနှီးမြှုပ်နှံမှုလုံစရာမလိုဘူးရှင်เนาะညီမတို့ကိုရက်60တောင်မှအချိန်ပေးထားတာရက်60တောင်မှเนาะเนาะညီမဒီပတ်စပို့လောက်တယ်เนาะစာအုပ်တောင်မှကိုယ်လက်ထဲမရောက်လာသေးဘူးဒါပေမဲ့ပတ်စံကိုကြိုပေးရတယ်
เนาะဒီမှာကပေးကြမလို့เนาะညီမတို့ရက်60တမအချိန်ပေးရတယ်အဲ့ဖဲမှာညီမတို့ပုံစံမျိုးစုံနဲ့ဝယ်လို့ရတယ်တခါတယ်ညီမတို့ပိုင်ရင်လည်းပိတ်လို့ရတယ်နည်းနည်းပုံမှန်လေးဝယ်ယူစားသုံးဝိုင်းနေတယ်လေရတယ်ရှင်เนาะအရင်မှကောင်းတယ်နောက်ပြီးတော့လို့ရှင်သူ့ရဲ့အားသာချက်ကပါလဲဆိုလို့ရှင်ညီမတို့တသက်လုံးမှာတစ်ချိန်ပဲလုပ်ရတယ်တသက်လုံးမှာတစ်ချိန်ပဲလုပ်ရတာเนาะဒီ passport လိုမျိုးညီမတို့အာခဏနှစ်တစ်ခါနှစ်တစ်ခါတော်စရာမလို့เนาะตู้เยอาตาเจญาติมาโหตะนี่ตรงอ่ะมาตะต่อแก่เนาะด่าตรงมาสาอุ๊เนาะ3000กองอ่ะเด้ไอ้ด่าญาติบอกขึ้นน่ะโหมาตรงมาดินี่กะซาละกะซามาญาติรู้ยินนี่ย้อมหนำหมู่หลุดเด้ด่าตรงมาตะขาเด้ไม่ห่มเนาะดิสาอุ๊ 18,000 กะ2ต้ายญาติรู้ต่อไปอ่ะเด้ดิมาจ้ะรอ 12,000 หลุดปี้นี่ปี้ๆบ่ามาหลุดจักบ่รู้ดอกดาแม้ญาติรู้ตะแต่ลงดิแซ่ๆสมอมาอลุหลุดรู้ยะเด้เนาะบลูลงมาเลยเนาะညီမပြောပြမယ်နောက်ထပ်နံပါတ်3လောက်ရအောင်မဲ့တစ်ချက်ကကြတော့ညီမတို့လားစဉ်250 PV ကုန်ကြငွေ1000ဘတ်ညီမတို့စားသုံးရမယ်ညီမတို့နေ့စဉ်သုံးနေတဲ့ဒီသွားတိုက်ဆေးတွေမျက်နှာတစ်တွေရေချိုးဆက်ပြားတွေเนาะအဝတ်လျှော်ရည်တွေပကံဆေးရည်တွေကိုနေ့စဉ်ညီမတို့သုံးနေတဲ့ကုန်ပစ္စည်းကိုဒီမှာလားစဉ်လေးလာပြန်စားသုံးလိုက်ရုံနဲ့ဝင်ငွေ6လမ်းကိုလုံးယူလို့ရတာเนาะလုံးယူလို့ရတယ်ရှင်မလို့နေစင်တောင်းနဲ့ပျက်စီးကိုဒီမှာကြောင်းစားတောင်းပြီးတော့လို့ရှိရင်ဝင်ငွေ6လမ်းနဲ့အပေါင်းတော့နိုင်ငံခြားခီးစင်တော့လိုက်ပါခွေရတယ်လုံးယူလို့ရတယ်ဒီဝင်ငွေ6လမ်းကိုညီမလာပြီးပြပေးမယ်နော်နံပါတ်1ပါလေဆိုလို့ရှိရင်လက်လီအမျက်လို့ခေါ်တယ်နော်အခုခေတ်ဖက်ဘူးမှာနော်အမျိုးသားအမျိုးသမီးအကောင်လုံးပဲဈေးရောင်းတာတော်တော်လေးကိုဈေးရောင်းတာညီမတွေ့ရတယ်နော်နော် online shopping တွေပေါ့ online shopping တွေလောက်ကြတယ်အဲ့ဒီမျိုးလူတွေတော့အရန်မသိတော့တယ်နော်ကုမ္ပဏီကဒေါက်တာနဲ့ CEO က 30% ကနေ 50% ထိညီမတို့ကိုအမျက်ပေးတယ်ရှင်လက်လီအမျက်ပေးထားတယ်ဥပမာနော်ညီမတို့ဆက်ဆက်စမောကခေါ်လက်ချင်းနော်ခေါ်လက်ချင်းဆိုတော့ဘယ်လိုလဲနော်အသားကိုဖြူစေတယ်အသက်အရွယ်ရလာလို့ရှိရင်ညီမတို့ရဲ့ဒီအထဲမှာရှိတဲ့ခေါ်လက်ချင်းဓာတ်တွေကုန်ဆုံးစေတယ်အဲ့ဒီခေါ်လက်ချင်းဓာတ်ကိုပြန်လဲဖြည့်ပေးဖို့သူကဒီခေါ်လက်ချင်းနော်ဒါလူတိုင်းသိတယ်အခုခေတ်လူတွေဆိုလို့ရှိရင်အဲ့ဒီခေါ်လက်ချင်းကိုညီမတို့ကအသင်း300ဘတ်နဲ့ဝင်ထားပြီးဆိုလို့ရှိရင်ညီမတို့မှာ1050 1090ဘတ်ဝယ်ယူစားသုံးပိုင်ခွင့်ရှိတယ်1900ဘတ်ဝယ်ယူစားသုံးပိုင်ခွင့်ရှိတယ်ဒါပေမဲ့ညီမတို့ကလက်လီပြန်ရောင်းမှဖြစ်တဲ့အတွက်ကြောင့်မို့ကိုယ်မှလာကြိုက်လို့ရင်းဘာဖြစ်လို့လဲအသားတွေဖြူလာတယ်ဘာများတော့လဲလက်မေးပြီးကိုယ်ကပြန်ရောင်းခဲ့မယ်ဆိုလို့ရှိရင်ဘူးခွန်မှာပါတဲ့ဈေးเนาะ1500ဘတ်ညီမတို့ပြန်ရောင်းရတယ်အဲ့ဆိုလို့ရှိရင်ညီမတို့မြတ်ပြီး430ဘတ်ပြီးလို့ရှိရင်ညီမတို့ PV တောင်ရနေတယ်ရှင်အဲ့ဒီ PV ကနေနောက်ထပ်ဝင်ငွေတွေလုံးလို့ရနေတယ်เนาะအဲ့ PV ကကြတော့အမှဆိုလို့ရှိရင်245 PV တောင်မှပါရှိတယ်เนาะ collagen တစ်ဖာမှာဆိုလို့ရှိရင်เนาะဒါကိုအကက်တက်မရှိညီမတို့ရောင်းလို့ရတယ်ပျက်စီး90ကျော်မျိုးစုံကိုညီမတို့အကက်တက်မရှိရောင်းချလို့ရပါတယ်ရှင်ဒါဈေးရောင်းတာဝါသနာပါတဲ့လူတို့ကပေးထားတာနော်ဈေးရောင်းတော့ဝါသနာပါတဲ့လူတွေညီမလည်းမျိုးဈေးရောင်းတော့ဝါသနာမပါတဲ့လူတွေအတွက်ဆိုလို့ရှိရင်ဝင်ငွေ9လမ်းရှိတယ်ရှင်လာညီမနဲ့တော့ကြည့်မယ်နံပါတ်1နံပါတ်2ကကြတော့မိဆက်စုဂျီလို့ခေါ်တယ်မိဆက်စုဂျီကဘယ်လိုမျိုးလဲနော်ညီမလည်းဒီဆက်ဆက်စမောကုမ္ပဏီကိုဟိမျက်စိလဲလမ်းမှာပြီးတော့သူများအာဝင်လာတာမဟုတ်ဘူးရှင်နော်ညီမကိုပြောပြလိုက်တဲ့လူရှိတဲ့ဒီအကြောင်းကိုဒီဆက်ဆက်စမောအကြောင်းဟေးနင်းဒီမှာသွားတိုက်ရင်ဟုတ်လား 7-11 မှာဒီမှာလာပြောင်းတိုက်ကြည့်နောက်ထပ်ဝင်ငွေတွေလုံးလို့ရတယ်လာပြောပြလိုက်တဲ့လူရှိတယ်ရှင်အတူတူပဲအဲ့ဒါကိုမိတ်ဆက်စုဂျီလို့ခေါ်တယ်ဘယ်လိုမျိုးလဲနော်ညီမကဝင်လာပြီညီမသွားတိုက်နေပြီဟေးအခွင့်အလမ်းကိုမြင်ပြီညီမရဲ့တငယ်ချင်းတွေညီမရဲ့မိတ်ဆွေတွေတငယ်ချင်းတွေနော်ဖက်ဘူးမှာ9000တော့မှရှိတယ်အဲ့ဒီတငယ်ချင်းတွေကိုညီမပြောပြတယ်ဘာဖြစ်လဲသူတို့လည်းသွားတိုက်တယ်လေနော်သူတို့မှသွားရှိတယ်သမင်ရှိတယ်အောက်ကလုံးသူတို့လုပ်တယ်အဲ့ဒီအောင်ညီမသူ့ကိုပြောပြတယ်သူကလေဒီအခွင့်အလမ်းကိုလာပြီးလေးလာတယ်လာပြီးနားထောင်တယ်လာပြီးတော့လေးလာကြည့်ပြီးတော့ဒီအခွင့်အလမ်းကိုသူမြင်ခဲ့ပြီးတော့သူအင်ဇက်ကတဲ့အကြီးစားနဲ့ဝင်ရောက်လောက်ကင်ခဲ့မယ်ဆိုလို့ရှိရင်ညီမတို့ 30% ဒေါက်တာနဲ့ CEO ကညီမတို့ကို900ဘတ်ခန်းစားပိုင်ခွင့်ပေးတယ်ဒေါက်တာနဲ့ CEO ကပေးတာနော်ညီမတို့ခေါ်လာတဲ့လူကပေးကြမလို့เนาะသူကဒီအခွင့်အလမ်းကိုမြင်တာเนาะသူခွင့်အလမ်းကိုမြင်ပြီးသူကဝင်ရောက်လောက်ကင်ခဲ့မယ်ဆိုလို့ရှိရင်ညီမတို့အော်ဘာပြောမလဲကုမ္ပဏီကဒေါက်တာနဲ့ CEO ကညီမတို့ကို900ဘတ်ပေးတယ်ဒါနဲ့မပြီးသေးဘူးရှင်เนาะညီမတို့ခေါ်လာတဲ့အေးเนาะသူကလည်းတငယ်ချင်းဆွေမျိုးမိတ်ဆွေရှိမှာပဲဘာဖြစ်လို့သူရဲ့ဘေးပတ်ဝန်းကျင်ကလူတွေတော့အတိုက်တဲ့လူတွေကြီးပဲအဲ့တော့သူရဲ့တငယ်ချင်းကလည်းသူပြန်ပြောပြတယ်သူရဲ့တငယ်ချင်းကလည်း B เนาะ B ကလည်းအင်ဇက်ကတဲ့အကြီးစားနဲ့ဝင်ရောက်လောက်ကင်ခဲ့မယ်ဆိုလို့ရှိရင်เนาะကုမ္ပဏီကညီမတို့ကို100,000 300ဘတ်ခန်းစားပိုင်ခွင့်ပေးသေးတယ်ရှင်အဲ့မှာတစ်ချက်กว่าတာကဒီညီမတို့အသေးစားနော်စူပါဝါဆာနဲ့ပဲဝင်ရောက်လောက်ကင်ခဲ့မယ်ဆိုလို့ရှိရင်ဒီ B အစ်စ်မှာနော်ဒီ G2 ပေါ့နော်ပြောရမှာဆိုလို့ရှိရင် B အစ်စ်မှာညီမတို့လုံးဝခံစားပိုင်ခွင့်မရဘူးနော်လုံးဝခံစားပိုင်ခွင့်မရဘူး
เฮ้ยพาเลยต้องอยากแบบเป็นเนเน่รีแบบมันน้ำโยเลยลูกเดียวยิ่งมาจบยากจริงเนี่ยเนาะยิ่งมาดูว่าเราดับพี่ระดวะเนาะเยชีเราดับพี่ระดวะทียิ่งมาดูไม่สลายเลยยิ่งมาดูเอตัวมาตั้งไงจริงเนี่ยง่ายเว้ยเนาะริตาจีกูโกเมนจ่ออูลำโยเฮ้ยตัวไอ้แย่โอดีอ่ะเราก็ตัวเมียเนี่ยเนาะคนเราตัวเมียมีตัวสิบวัยเราขายเนี่ยตัวโรชินตัวมาจีวันเนี่ยแต่ปองนี่ตัวมวยเท่าไรโรชินี่ไปดูเนี่ยน่าเลยกูเว้ยเนาะกูขอไล่ได้เองอะลงว่าเว้ยเนาะตัวอากงขันซาปังกุยยาเลยดูเว้ยขันซาปังกุยไม่ใช่หรอกนั่นแม่เนี่ยเนาะที่จิตัวเสียมาลงว่าขันซาปังกุยไม่ใช่ละเนาะไอเราเนี่ยมาเปลี่ยนอะไรกันดูตัดแต่ลงลงยามากันตัดตั้งหน้าถ่าวแบบเป็นเนาะตัดแต่ลงยามาดูยินยามาอะจีซาตัดตั้งหน้าถ่าวแบบเป็นตัดแต่ลงไหมตัดขาไปลงยาเลยเนาะอะจำโมอะจีซาเนี่ยวิ่งยาวลงไก่โมเนี่ยมาไปขอเลยป้าเจ้าเลยตัดตั้งหน้าถ่าวแบบเป็นเนาะยามาโอ้ก้าวเลยเนาะแต่เนี่ยมากูได้เลยอะจีซาเนี่ยวิ่งยาวลงไก่เฮลูเดียวพี่เด็กเนาะโอเคดาวโซนี่อะกัดตั้มชีเนี่ยมารูปยอบยาลงยาเลยเนาะกูนี่ไปลงยาเลยอะแต่ดาก็จะรอหนึ่งแม่เนี่ยไม่ใช่สุจีรู้ขอได้ใช่หนึ่งแม่ตองตัวแม่ใช่หนึ่งแม่ตองไม่ใช่หนึ่งแม่ตองก็จะรอเจมไม่เท่าสุจีรู้ขอได้เจมไม่เท่าสุจีก็บลูมิวเลยเนาะเจมไม่เท่าสุบลูมิวเลยสุดอรินี่มาเราสักสมองกูมีอะไรสุดอรินี่หน้าไลน์ตัวสีบัวยี่พี่เด็กเบมาตะไลน์หน้ามาตะไลน์เบลเนี่ยหยาเลลูบอเนาะมาเราเล่นนักพัชชีเน่เบมาหนึ่งมาเราไม่สลายเดเอบีมาหนึ่งมาเราไม่สลายเดบีเนาะไอ้เนี่ยแบบตัวนั้นอู้ดิสัสสมอเย่อะคุยแล้วผมยังมีเนี่ยมารู้เนี่ยดูดูวิญญาณเราไก่เกเรเนาะวิญญาณไก่เอ็นซ์ก็ติดเนี่ยวิญญาณเราไก่เกเรวิสุลุชินเนี่ยมารู้เจ็บพี่บีเนาะเจ็บพี่บีเนี่ยมารู้เจ็บพี่บีเนี่ยมารู้เจ็บพี่ลุชินเนี่ยมารู้เจ็บไม่เท่าสุจียาบีลาไม่ยาเดียวชินเนาะเนี่ยมารู้ขอลาเนี่ยเอเนี่ยบีตัวเราวิ่งเวียอ๋อเนี่ยมารู้ว่ากุญีเปียไหมเนาะกุญีเปียไหมกูขอลาเรื่องวิ่งเวียไงกูแล้ววิ่งเวียเอาชินเนาะไอ้ตอนตัวเรากูขอลาบีตัวเปียเปียไหมดีโลดีโลแล้วเนาะเปรียบยาตุ้งเงี้ยจริงๆตัวเปรียบยาเลยตุ้งเงี้ยยังเวลาพี่ตัวลุดเตพี่เราตัวจำโมดีอายาดีกองนี้สิกว่าพี่สิกว่าตัวมันติ่งตัวเตยจ้าตัวมันติ่งกูว่าเปลี่ยนมีเปรียบยาไหมกูยี่เป้ไหมเนาะกูยี่เป้แล้วใช่ไหมตัวแรกตัวแยกตัวแยกตั้งเงี้ยจริงๆก็ตัวเนี้ยวิญญาณลูกไก่เนี่ยเอวันเนี่ยเอตูเนาะเป็มาเตียวเนี่ยมาเตียวไปเนาะวิญญาณลูกไก่เนี่ยไอ้สักก็เป็นเนี่ยวิญญาณลูกไก่เนี่ยมาสูรุชินไอ้มาเนี่ยมาลูกขอลาได้กูเองอะเนาะตัวสูรุชินแต่ไม่เสียสุจียาไหมเอวันมาโกยาแบบเอตูมาโกยาแบบตัวเท่ากุชยาแบบตัวยาเลยเนาะตัวเท่าชยาแบบยาตัวเว้ยเนี่ยมาลูกโอ้ก็ตาตาเนี่ยสิโออะเท่าชยาแบบเปลี่ยนบีเป้เลยใช่ขันซาปังกุเป้เลยกูขอลาได้ลูเรเนาะตัววิ่งเวียเอากูยี่เป้ไหนเลยเนี่ยมาดูว่าวิ่งเวียเปลี่ยนขันซาปังเวียเลยอาตามุนี่มาเปลี่ยนจริงนะดิสัสสมอแย่มาแต่ยามยาตามุชิดาเอร่าไปเนาะมาดูวิ่งลาวิโดนี่มาดูบ้ามาไม่ลงเนี่ยบ้ามาไม่เอาเนาะกูเปลี่ยนอะไรได้ลูเนี่ยที่คุยแล้วกูเป้ไรได้ลูตัววิ่งเวียเอากูยี่เป้ไหนมากูวิ่งเวียเปลี่ยนเป้ละพี่เด็กเท่าตาในสีโอเนาะเอ็มมาสูรุชินี่เจมวยเท่าเนาะเจมวยเท่าสุจีอากาศตั้มชินี่มาดูมวยเท่าลูยาเลยอากาศแต่ไม่ใช่กุญย์ไปลุยาแล้วเนาะเปียวมาสูรุชินถ้าเจมวิทเอาสุจีลุขอเลยเนาะอะกุญย์มาเปียวละเลยวิงเวต้องแรงชีบีเนาะและลีอันเนี่ยไม่ใช่สุจีเจมวิทเอาสุจีที่วิงเวต้องแรงอ่ะยี่มารู้ลงมายี่มารู้ยามามันลงไปยันนี่ไล่น้าหนี่ไล่ไอหนี่ไล่ลงมาไม่เอาใช่ดาวอัทเทอินแคนรู้ชีเดอัทเทอินแคนรู้ขอละวะเนาะยี่มารู้ลงมายี่มารู้ยามาดินั่นแม่เลยวิงเวกูเตยจะจ่าเลยน้าท้องสิจีเนี่ยยิ่งแม่จีพูดเองวิโดนยิ่งมาตัวเลยอายงสู้ไซวิโดน้าท้องจีบะยิ่งมาเนี่ยดินแม่เลี้ยงวิ่งเวโก้น้าท้องวิโดคุยแล้วงูเหนียววิโดวิ่งยาวแล้วกันได้รับพี่เด็กเนาะยิ่งแม่เลี้ยงวิ่งเวอาจจะบาดเลยเนาะยิ่งมาเปรียบแม่เนาะตีจ่าเลยน้าท้องจ่าเนาะดีว่าเอางาประจักษ์เนาะมีตาสุดีเอาก็ลงไปโอเคดาวตีพูดสุจีรู้ขอเลยชิตีพูดสุจีรู้เปรียบไรนั่นเนี่ยตีจ่าเลยตัวเตี้ยเทลูกยาเราไม่เอาชิพูดสีเนี่ยลูกยาละเนาะยิ่งมาอุปมาดิดีวิ่งเวไปแล้วเนี่ยมามาเบียวปากเห็นเนี่ยมาอุ้มมาเลยตะคุบไปจริงเนี่ยเนาะอาคันตะคันไอ้ยันเนี่ยเป็นนี่แหละอาคันตะคันโอ้เนี่ยมารู้ตะยองเทไปลงไปสูรุชินีเนาะปีเลยนอกจ้าเลยปีเลยปีแมนเลยฮอดฮอดลู่อันยาดีอ่ะพ่อสีเนี่ยลงไล่ไปสูรุชินีปีเลยซ้อเลยลู่เลยมาปีแมนโอ้ชิฮอดฮอดดูดูไอ้ชิเดี๋ยวพ่อไล่สูจีอ่ะเตียนพ่อสูจีเตเตจ่าเลยน้าท้องจีชิเนาะมาเบียวจริงเนี่ยเดี๋ยวมาเนาะขนาดยังมาเปิดตัวเว้ยเบมตะไลหยาตะไลเนาะเบแพนเนี่ยแหละหยาแบบปอเนาะเบตะไลหยาตะไลตะพี่พี่เนี่ยยังมาโรเยซีกว่าเนาะปองแม่แม่ยังมาโรขอลาได้ AB AB กันเนี่ย A1 A2 B2 B2 B1 อันนี้เว้ยตะพี่พี่เนี่ยยังมาโรนวกะจี้ทวาละมั้ย
จีทว่าหลังไม่สูรุษนี้อันนี้เป็นอันยาเป็นสูบีพี่ลาเลยป้าเจ้าพี่เลยแต่ช่วยอันนี้เป็นอันยาเป็นพี่เราไม่ตื่นป้าเจ้าเลยส่วนยังรู้เบแต่เนี่ยยาแต่รู้ไว้เนาะไอ้เรื่องเว้ยเช่นแต่พักก็แต่มีแต่พักก็ไม่แต่วุ้นสูรุษนี้มาอันนี้เป็นอันยาเป็นสูบีแล้วตัวคุยไรเด้อเนาะเต่าตาเนี่ยสิว่าตัวคุยไปไรเด้อเบแป้มาอันนี้เป็นมาสูรุษนี้เท่าง่ายอะผิวีอันยาเป็นมาหน้าเท่าเนี่ยยาเนี่ยง่ายเลยผิวีแต่ใจส่งไงแต่สายเกินนี่เนี่ยทุกคนประสว่าอติซาเนี่ยวนยาวลูกกันเกมสูรุษิง600บาทขันซาปังกวยยาเดดังนั้นญาติว่าอจีซาเนี่ยวนยาวลูกกันเกมสูรุษิง920บาทกุมนียาหินโดไปเลยရှင်เนาะเฮ้เอ๊ะมาสูรุษิงเฮ้แน่ๆเลยเว้ย120บาทกว่าเลยเนาะだใบแม้ตรุตะละลงมาอเนกสง1600เฉิงเนาะมาดอกตาเนี่ยซีโอว่าโดไปท่าละเนาะตะละลงมา1600อเนกสงเฉิงไปท่าละဖြစ်တဲ့ตัวจอมโอเอ๊ะมาญาติรู้ตั่วไล่มั้ยเนาะอติซาเนาะอติซาซู1600เหมี่ยว600เหมี่ยวไล่เนาะไม่ยอมยินเหมี่ยวจี้กูผုံเนี่ยกูเนาะกูวินจี้เนี่ยลูกดิเหมี่ยวจี้ရှင်เอ้มาဆိုလို့ရှင်အသေးစား600နဲ့မြှောက်လိုက်မယ်ဆိုလို့ရှင်6သိန်းနဲ့6000ပဲအမြင့်ဆုံးခံစားပိုင်ခွေရတယ်။ဒါမှမဟုတ်ညီမတို့ကအကြီးစားနဲ့ဝင်ရောက်လောက်ကင်မယ်ဆိုရင်600 1600เนาะအမြောက်920မြှောက်ကြည့်လိုက်ရှင်တန်းတသိန်း5200ပဲအမြင့်ဆုံးကိုခံစားပိုင်ခွေရတယ်။ဒါအမြင့်ဆုံးသူတို့တို့ကိုခံစားပိုင်ခွေပေးထားတယ်။ဟေးတချို့ကပြောလိုက်မယ်ဖြစ်နိုင်လားเนาะตะคามาเลกูเหมี่ยวดูเนาะ12000นมาอนัยๆตะละตะละดิมาเยอเมี่ยซองตะตันตะเต้ง5200ဆိုတော့ဖြစ်နိုင်လားဆိုလို့ရှိရင်ตู้เยปลันตู้เยสีมันไกงา3นิมา5นิဖြစ်တယ်เนาะดาวูติยามะโดดิ3นิมา5นิဖြစ်တယ်3ล้านมา5ล้านမဟုတ်ဘူးเนาะ3นิมา5นิဆိုလို့ရှိရင်ท้าไล่တော့ညီမတို့ขอလာတဲ့ A နဲ့ B လည်းမလုပ်ဘူးပြင်းတယ်အမေကမပေးလောက်တာနဲ့ยีซ่าမပေးလောက်တာနဲ့မလုပ်ဘူးတို့တွေမလုပ်ဘူးတို့ထွက်သွားတယ်မလုပ်ပါစေ A2 လည်းမလုပ်ဘူး A1 လည်းမလုပ်ဘူးเนาะ B1 လည်းမလုပ်ဘူး B2 လည်းမလုပ်ဘူးဒါပေမဲ့အိုးအောက်ဆုံးမှာ G30 လည်းဖြစ်နိုင်တယ်တို့ရဲ့ G30 တို့ရဲ့ G100 လည်းဖြစ်နိုင်တယ်เนาะကိုမင်းကျော်ဦးမျိုးလူတယောက်အများဖက်မှာเนาะကိုမင်းကျော်ဦးမျိုးလူတယောက်သူမြင်တယ်သူထိုင်းမှာနေ73နှစ်ရှိပြီလေသူမမရတာဒီမှာသူလာစူးစားတယ်သူလုပ်တယ်ကိုမင်းကျော်ဦးမျိုးလူတယောက်เนาะသူ့ပေါ်တတ်တဲ့ PV တွေအားလုံးဒုခံစားပိုင်ခွေရတယ်เนาะอะกูติติไม่ติติอกုံขันษาป่ายกวยยาเลยกูตะหยอดแท้ยาเนาะไม่รู้ชิเอ้มาลุบได้อยู่แล้วไม่ลุบได้หลู่แล้วอกုံยาเลยชิเนาะกูลุบกูชื่อเนตะยวยတော့กูแลขันษาป่ายกวยยาเลยเนาะไอ้เดียวแบบอเนบ้านมาแลตะหยอดเนาะกูซ้อจีผองละမျိုးไดมอนไดมอนตุ๊ปอตัดแต่พีวีดิอาลงโดปอตัดแต่ชิอกုံขันษาป่ายกวยยาเลยไอ้เดียวหลู่ดิไม่ชื่อบูล่ะပြောလို့ရှိရင်ဒီမှာဝက်အဟုံးมาជីเนหลู่ดิอกုံอ่ะစူးစားတဲ့หลู่ดิပဲโดเนตู่တဲ့หลู่ตะหยอดရှိကိုရှိတယ်ရှိကိုရှိတယ်ဘာဖြစ်လို့လဲ30ရာခိုင်နှုန်းတော့မှတကယ်အလုံးလုံးတဲ့လူကနော်ရှိကိုရှိရဲ့အဲ့မျိုးလူတယောက်ဘယ်မှာတယောက်ညာမှာတယောက်နော်မရှိလာနိုင်ဘူးလားဆိုလို့ရှိရင်သူ့ရဲ့ပလန်က3နှစ်မှ5နှစ်ဖြစ်တယ်ဒီตาကြီးကိုမင်းကျော်ဦးသူလောက်တာ3နှစ်နဲ့5နှစ်တောင်မပြည့်သေးဘူးမဆူလိုက်ဝင်မပြည့်သေးဘူးရှင်ဒီตาကြီးကိုဆမ်းမင်းသူလည်းအချိန်3နှစ်မှ5နှစ် तू မပေးဘူး तू မရှာဖွေခဲ့ဘူးအဲ့ဒီ3နှစ်နဲ့5နှစ်မှာ तू မရှာဖွေခဲ့ဘူးဆိုရင်ဒီလီตาကြီးမဆူလိုက်ဝင်တို့လီตาကြီးကိုမင်းကျော်ဦးတို့ तू တွေ့လာစရာအကြောင်းမရှိဘူးအဲ့တော့ညီမတို့အချိန်ပေးရမယ်။၃နှစ်မှ၅နှစ်ညီမတို့အချိန်ပေးရမယ်။နော်။အဲ့ဒီအချိန်ကြာလို့ရှိရင်ညီမတို့နားလို့ရပြီ။ဝင်ငွေကမရက်တော့ဘူး။နော်နားလို့ရပြီ။နားလဲဝင်ငွေကပုံမှန်ဝင်တယ်နော်။ရမ်းမကောင်းတယ်။ညီမတို့နားလို့ရပြီ။ဝင်ငွေကဝင်တယ်။နောက်လို့ရှိရင်ညီမတို့အမွေအနှစ်ပေးခဲ့လို့ရတယ်။နော်အမွေအနှစ်ပေးလို့ရတယ်။အဲ့ဒီအချိန်ကြာမှရေးညီမတို့ဆုံးသွားတယ်သားတေသွားတယ်သားညီမတေသွားတယ်ဆိုလို့ရှိရင်เนาะအဲ့ဒီဝင်ငွေတွေကိုညီမတို့အမွေနှစ်ပေးခဲ့ရတယ်ဒါသမီးကိုပဲပေးပေးအဖေအမေကိုပဲပေးပေးကိုချစ်တဲ့လူကိုကိုအမွေနှစ်ပေးခဲ့လို့ရတယ်เนาะအဲ့ဒါမှမဟုတ်ညီမတို့ဆက်ဆက်စမောမှာเนาะဒေါက်တာတွေ CEO ဘယ်မှမလဲဒေါက်တာတွေเนาะပြီးလို့ရှိရင် engineer တွေလည်းဝင်ရောက်လောက်ကင်တာဖြစ်တယ်เนาะဒါကိုဆက်ဆက်စမောတတိကြလေးလာတဲ့လူတိုင်းသိတယ်เนาะဒေါက်တာတွေရောဘာကြောက်လဲအမွေနှစ်ပေးခဲ့လို့ရတယ်သူတို့လောက်နေတဲ့ဒီအဲဒီဘယ်ပြောမလဲသူတို့လောက်နေတဲ့ဒီဆရာဝန်နေတော့မှသူတို့အမွေနှစ်ပေးခဲ့လို့မရဘူးเนาะသူတို့ပေးခြင်းနဲ့သူတို့ရနေတဲ့ဝင်ငွေပေးခြင်းတော့မှသူ့ရဲ့သားသမီးတွေကိုသူ့လိုမျိုးပညာသက်သူ့လိုမျိုးဆရာဝန်သူ့လိုမျိုးအရေးချင်းရှိအောင်သူ့မွေးထောက်ပေးနိုင်မှာသူ့အမွေနှစ်ပေးခဲ့လို့ရတယ်ဒီဆက်ဆက်သမောမှာကကြတော့ဘာမှအရေးချင်းရှိရမလို့เนาะသူတို့အမွေနှစ်ပေးခဲ့လို့ရတယ်ဒါမှတစ်ခုပဲသူလောက်ရမှာကလစဉ်250ဖြီးပြီးစားသုံးပေးရမှာဖြစ်တယ်နေ့စဉ်စားသုံးနေတဲ့ကုန်ပစ္စည်းတွေကိုဒီမှာလစဉ်လေးတို့250ပြောင်းစားသုံးပြီးတော့ညီမတို့ရနေတဲ့ဝင်ငွေเนาะဝင်ငွေအမြင့်ဆုံးเนาะတန်းတသိန်း5200ကိုအမွေအနှစ်ပေးခဲ့လို့ရတယ်ရှင်
เนาะมาเปียวในเราตะนั้นตะเตงหาตองเท่าๆอะกูยิมายานี่เด้ต้องโคยอะดูเนี่ยตะเล่าตองตองแปวนจิยิมาเตยตัวแม่ทายิมาเตยวะแหละมันแพ่ยิมาเตยวะรู้สิเดมายิมายานี่เด้ล้าซินเนาะตองตองแปกูยิมาเยอภิอเมโกไปโลยะเดอมวยเนี่ยเนาะไปโลยะเดแต่แม้ตรุตะคู่เว250ตรุซ้าตองไปยုံเว้เนาะอซ่าก็นี่မျိုး300บาทเนี่ยอติ้งวินเสียแล้วไม่รู้บูยินยิงยောင်းหนำมุแล้วเลุเสียไม่รู้บูเนาะถ้าพี่รอไม่เสร็จเสียแล้วไม่รู้ถ้าพี่รอเจมวยทุบเสียแล้วไม่รู้หรอกอูดีวินเวโอตรุย่าเดเนาะညီมาอะกูเล่าเนี่ยตะเทไอ้มา12,000เว้ย่าเดညီมาเตยวะเลยဆိုတော့ဟိตะเทยีငါย่าနေတယ်ဝင်ဝေ12,000ကိုအမေကိုပို့ပေးပါလို့ပြောရင်ဘယ်သူကပေးမှာလဲမပေးဘူးဒီဆက်ဆက်စမောမှာပေးတယ်ရှင်ဒီဆက်ဆက်စမောမှာပဲရှိတယ်เนาะဒါကိုညီမတို့မြင်ရမယ်ညီမပြောချင်တာကမြင်မှမယ်လူတိုင်းမြင်တယ်เนาะလူတိုင်းမှာအသွေးခော်ရှိတယ်เนาะအသွေးခော်ရှိတာဖြစ်တဲ့အတွက်ကြောင့်မို့တသေးချာလေးစဉ်းစားလို့ရှိရင်ဒီအခွင့်အလမ်းကိုလူတိုင်းမြင်တယ်เนาะအမွေနှစ်ပေးခဲ့လို့ရတယ်သူရဲ့ဈေးကွက်ပလန်က3နှစ်မှ5နှစ်เนาะဒါကိုညီမတို့သိရမယ်3နှစ်မှ5နှစ်ဖြစ်တဲ့အတွက်ကြောင့်မို့ဗောနော်လူတိုင်းသေချာလေးသွေးပါရှိရင်เนาะညီမတို့တက်လုံးမှာတစ်ချိန်ပဲလောက်ရတယ်12,000เนาะပြီးညီမတို့စူးစားပိုင်ွက်ရှိတယ်ဒါမှအကက်တမ်ချီအာဒီမှာနော်အမြင့်ဆုံးဝင်ငွေတတန်းတသိန်း52,000အမြင့်ဆုံးဝင်ငွေဖြစ်တယ်နော်ဒါကြတော့အာဘယ်ပါမလဲအသိန်းဖွဲ့စုချေမကုန်သေးဘူးနောက်ထပ်ဝင်ငွေရှိသေးတယ်ခေါင်းဆောင်စုချေခေါင်းဆောင်စုချေကဘယ်လိုမျိုးလဲနော်သိကြတယ်ညီမတို့ကိုယ်တိုင်ကခေါင်းဆောင်ဖြစ်ရမယ်နော်ညီမတို့ခေါင်းဆောင်ဖြစ်ပြီးညီမတို့ရဲ့ညီမတို့မိတ်ဆက်လိုက်တဲ့အသားနော် G1 သူလဲခေါင်းဆောင်ဖြစ်အောင်သူလဲဝင်ငွေရအောင်ညီမတို့ကအကူအညီပေးမယ်ပြောပြပေးမယ်เนาะအာဘယ်လိုလုပ်ရမှာလဲကိုကိုတိုင်းရားနေတာဖြစ်တဲ့တော့ကိုပြန်ပြောပြလို့တတ်တယ်ဟုတ်လားအဲ့တော့မဲသူလဲနံပါတ်၄ဝင်ငွေမှာเนาะနံပါတ်၄ဝင်ငွေမှာသူလဲတလောက်ကိုတသိန်းเนาะဟိုမှာတသိန်းတသိန်း52,000အမြင့်ဆုံးရတယ်ထားလိုက်တော့တသိန်းပဲသူရခဲ့မယ်ဆိုရင်တော့မှာညီမတို့20ရာခိုင်နှုန်းခန်းစားပိုင်ခွေရတယ်2000ဘက်เนาะ2000ဘက်20ရာခိုင်နှုန်းညီမတို့ခန်းစားပိုင်ခွေရတယ်เนาะပြီးပြီးမမတို့ခေါ်လာတဲ့ G1 အစ်စ်မှာပဲခန်းစားပိုင်ခွင့်ရလားမဟုတ်ဘူးရှင်။နော်မီးအစ်စ်ညီ G2 ဖြစ်သွားပြီညီမတို့ညီမတို့မီးပေါ့နော် G1 ကနေအာ G1 ကနေထပ်ပြီးတော့ပွာလာတဲ့ G2 ညီအစ်စ်မှာဆိုရင်လည်း20ရာခိုင်နှုန်းခန်းစားပိုင်ခွင့်ရတယ်နော် G3 အစ်စ်မှာလည်းအဲ့လိုပဲ30ရာခိုင်နှုန်းညီမတို့ခန်းစားပိုင်ခွင့်ရတယ်နော်ဒီကောင်းဆောင်မွေးထောက်စုကြီးမှာဆိုရင် machine ပေါ့နော် machine စုကြီးအနေနဲ့ညီမတို့ကို50ရာခိုင်နှုန်းအမြင့်ဆုံးခန်းစားပိုင်ခွင့်ပေးထားတာဖြစ်တယ်နော်ဒေါက်တာနဲ့ CEO ကညီမဒီမှာကွာပြောချင်တာကနမက်လင်းဝင်ငွေမှာအကက်သက်ရှိတယ်နော်တတန်းတတန်း52,000အမြင့်ဆုံးပဲသူပေးထားတယ်ဒီနမက်ငါဝင်ငွေခေါင်းဆောင်မွေးထုတ်စုကြီးမှာဆိုလို့ရှိရင်အကက်သက်မရှိဘူးရှင်တို့ရဲ့ G1 တွေတို့ရဲ့ G2 တွေတို့ရဲ့ G3 တွေနော်တို့ဝင်ငွေများများတို့မွေးပေးနိုင်လေလေတို့ 20% နော် 50% ခန်းစားပိုင်ခွေရတယ်အကက်သက်မရှိဘူးအဲကြောင့်မို့အကက်သက်မရှိကူညီပါလို့ယင်ပြောချင်တယ်เนาะကိုခေါ်လာတဲ့လူဝင်ငွေရရင်မပြောဘူးလားပြောတယ်ယင်ဆိုအရန်ပြောတယ်ရေရနဝက်အောင်ပါเนาะတို့တွေယင်တယောက်လဲရတော့မဟုတ်တို့လဲရတယ်အရန်ပျော်ရွှင်တယ်เนาะပျော်ရွှင်တော့ကို20ရာခိုင်နှုန်းခံစားပိုင်ခွေရတယ်เนาะဒီအချက်ကိုမြင်စေချင်တယ်เนาะလေးလာနေတဲ့လူတွေပဲဖြစ်ဖြစ်တကယ်ဝင်ရောက်လောက်ကင်နေတဲ့လူတွေပဲဖြစ်ဖြစ်အဲ့ဒါကိုပေါ့เนาะဒါဆိုရင်ဒီခေါင်းဆောင်မွေးထုတ်စုကြည့်ရင်လုံးဝအကက်တတ်မရှိဘူးเนาะညီမတို့မွေးထောက်နိုင်တလောက်ကူညီပေးနိုင်တလောက်ကိုလှုပ်လို့ရတယ်။နောက်ပါညီမတို့ပြန်ပြီးတော့50ရာခိုင်နှုန်းခန်းစားပိုင်ခွေရတာဖြစ်တယ်။ဟုတ်ကဲ့နောက်ပြီးတော့နံပါတ်6ဝင်ငွေနော်နံပါတ်6ဝင်ငွေကကျစ်စကြရဘယ်လိုမျိုးလဲနော်ခဏအဖွဲလိုက်စုကြည့်ဆိုလို့ရှိရင်ညီမတို့3နှစ်မှ5နှစ်အချိန်ပေးရတယ်နော်စောက်ရတယ်လေနော်3နှစ်မှ5နှစ်မှညီမတို့အချိန်ပေးပြီးတော့လို့ရှိရင်ရှာဖွေရတယ်ညီမတို့နဲ့တူတဲ့လူနော်ရှာဖွေရင်လည်းအဲ့လိုပဲနံပါတ်5ဝင်ငွေဆိုလဲညီမတို့ကူညီပေးရတယ်ခေါင်းဆောင်မွေးထောက်ရတယ်နံပါတ်6ဝင်ငွေဘာလောက်ရအောင်မလဲဘာမှလောက်ရမလို့ရှင်နော်ဘာမှလောက်ရမလို့တော့ဘူးဒိုင်းမွန်ဖြစ်တာနဲ့ကိုဒေါက်တာနဲ့ CEO ကညီမတို့ကိုဆုတ်ချစ်မြစ်ပေးတယ်နော်ဆုတ်ချစ်မြစ်ပေးတယ်အဲ့ဆိုရင်ဒိုင်းမွန်စစ်ဆိုလို့ရှိရင်2သိန်းပဲနော်2သိန်းပဲဒါဆိုရင်မြန်မာပြည်သားတွေအများကြီးရနေတယ်ဒါဂုံပြုစုကြီးပဲနော်အများကြီးရနေတယ်ဘလူးဒိုင်းမွန်ဘလက်ဒိုင်းမွန်နော်3သိန်း6သိန်းဒါဆိုလဲဘဒူးလူဒိုင်းလို့လို့အများကြီးပဲမြန်မာပြည်သားတွေရနေတယ်နော်ဒါကိုမင်းကျော်ဦးတို့မဆူလိုင်ဝင်းတို့ဆိုရင်ရရှိနေပြီသားတဲ့ငွေငွေတွေဖြစ်တယ်เนาะအဲ့မှာဆိုလို့ရှိရင်အမြင့်ဆုံးเนาะဝါယာဒိုင်းမွန်း10တန်းအထိအမြင့်ဆုံးခန်းစားပိုင်ခွေပေးထားတယ်เนาะအဲ့မှာဆိုလို့ရှိရင်စုစုပေါင်းဝင်ငွေ16တန်းနဲ့9သိန်းပဲအမြင့်ဆုံးခန်းစားပိုင်ခွေရတယ်ဒါတော့မှဂုံပြုစုကြီးပဲရှိသေးတယ်เนาะဖြစ်နိုင်လားဟေးတချို့ကဖြစ်နိုင်လားငါဒိုင်းမွန်းဖြစ်နိုင်လားဆိုလို့ရှိရင်ဒိုင်းမွန်းပဲ2ယောက်ရှိပြီလဲเนาะဒီထိုင်းနိုင်ငံမှာပဲကြည့်เนาะသူများအလုပ်လုပ်ရင်းနဲ့ဒိုင်းမွန်းဖြစ်နေတဲ့လူတပုံကြီး
เนาะตีจาเลยญาติมาเลยต้มนี่มางานนี่ผิดกูผิดลาแม่ชิลงว่ายงจีเดเนาะอดุดุเว้ยดิกามิตาสุฤเลยดิมาสุรุษิเนาะอมิซองวินวิน19ตังใน9ตังเนาะอเปียมาทีต้อมโทนี่ในชิดิมาดิมาปูตีจาเดดิมาลงว่าตีจาเดตะเกลงหินตะเกเป้ดาผิดเนาะถ้าจารอข้องส่องมวยทุสุจีโลขอเลยญาติโหမျိုးโยโย่เฮ้บันเดโอออนลาเป้ดาแล้วไม่รู้เนาะยามมากောင်းเนี่ย9นายแกมก็ရှိတယ်เนาะလူမျိုးပေါင်းဆောင်ဘောက်ဘာဒါပေါင်းဆောင်ကတက်ရောက်တဲ့တဆက်ဆက်ပွဲမှာเนาะချက်လက်မှတ်နဲ့အတူတူဒေါက်တာနဲ့ CEO ကညီမတို့ကိုစုချပေးတာဖြစ်တယ်ဟိုအရင်မကောင်းနဲ့เนาะအောင်မှာဆိုလို့ရှိရင်ကိုယ်လက်ခုပ်တီးပေးနေလူတွေကြီးပဲလက်ခုပ်တီးပေးနေလူတွေကြီးပဲเนาะအရင်မကောင်းနဲ့โอเคဒါကြတော့နံပါတ်6ဝင်ငွေနံပါတ်6ဝင်ငွေပြီးွားပြီเนาะဝင်ငွေတစ်ခုပဲရတာမဟုတ်ဒီဆက်ဆက်ပွဲမှာเนาะဒီဆက်ဆက်စမောမှာပေါ့เนาะနောက်ထပ်ရှိသေးတဲ့နိုင်ငံခြားခီးစဉ်ရှိသေးတယ်ရှင်ဒီဆက်ဆက်သမောမှာတခုအဲ့ဒါသူ့ရဲ့အားသာချက်ဝင်ငွေလဲညီမတို့ရမယ်အလဲပက်ခီးလဲလိုက်ပါပိုင်ခွေရတယ်နော်အလဲပက်ခီးကလဲညီမတို့ဘယ်လိုပြောမလဲပတ်စံပေးကြမလို့ free ပဲနော် free ပဲပတ်စံရပြီးတော့ကိုချမ်းသာလို့ဟေးအိတ်ဆိုင်မဟုတ်ရှင်နော်ဆက်ဆက်သမောကညီမတို့ free လိုက်ပါပိုင်ခွေရှိတယ်အဲဆိုရင်ညီမနဲ့တူတူသွားကြည့်ကြမယ်နော်ဒီဘယ်နိုင်ငံတွေရှိရဲ့နော်ဘယ်နိုင်ငံတွေလဲဘယ်နှစ်မှာဘာနိုင်ငံတွေလဲပေါ့နော်တူတူသွားရဖို့သွားညီတို့ကြည့်ရှုကြရှိရင်เนาะဒါနိုင်ငံခြားခီးစဉ်เนาะ2024 24အထိနိုင်ငံခြားခီးစဉ်ပလန်နေဖြစ်တယ်เนาะတွားကျင်တယ်ဆိုလို့ရှိရင်ဟို apply နေနဲ့ချိတ်ဆက်ပြီးတော့ဘလူလုံးရင်တွားရမှာလဲเนาะအဲ့ဒါလေးတွေကိုတို့ပြန်ပြီးတော့တိုင်ပင်လို့ရတယ်ရင်လဲတေချာတယ်เนาะတွားရမှာတေချာတဲ့2023မှာတေချာပေါ့ကိုတွားမှာဖြစ်တယ်ဒီကမိသားစုတွေနဲ့လည်းတူတူတွားကျင်တယ်ရှင်အရင်မှကောင်းတယ်เนาะ